မင်္ဂလာပါအခုကတော့ laptop keyboard ပဲဖြစ်ဖြစ် external keyboard ပဲဖြစ်ဖြစ်အဲ့ keyboard တွေကကြောင့်ဒီ key cloud တချို့ကကြောင့်သုံးလို့မကောင်းတော့ဘူးသုံးလို့အဆင်မပြေတော့ဆိုရင်ဒီ computer မှာ on screen keyboard ဘယ်လိုအသုံးပြုရမလဲဆိုတော့ရှင်းပြပြမှာဖြစ်ပါတယ်အဲ့တော့ computer မှာ on screen keyboard အသုံးပြုမယ်ဆိုရင်ကျွန် computer ရဲ့ဘယ်ဘက်အောက်တောင်းကကြောင့်ဒီ start ပေါ့နော် start ဆိုတာတစ်ချက်နှိပ်ပါနှိပ်ပြီးကြောင့်ဒီမှာ on screen keyboard လို့ရိုက်ထည့်လိုက်ပါ screen screen ဒီမှာဆိုရင် on screen လို့ရိုက်လိုက်တာနဲ့ကျွန်တော်ဒီမှာ on screen keyboard ဆိုတာပေါ်လာပြီပေါ်လာပြီဆိုရင်ကျွန်တော်ဒါလေးကို open တစ်ချက်နှိပ်လိုက်ပါနော်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာ keyboard လေးဒါ on screen keyboard အနေနဲ့အသုံးပြုလို့ရပြီပါနော်ဟုတ်ပြီအဲ့တော့ကျွန်တော်စာရိုက်မယ်ပေါ့နော်စာရိုက်မယ်ဆိုရင်ကျွန်တော်ဒီမှာတော့ကျွန်တော်ဒီနမူနာအနေနဲ့ Microsoft Office Word ကိုကျွန်တော်ဖွင့်ထားတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ cursor ချလိုက်မယ် cursor ချပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ A B B E F ပေါ့နော်ပြီးသွားရင်ကျွန်တော် enter တစ်ချက်နှိပ်မယ် O R A N G E orange and ဒီပုံလိုင်းလေးပေါ့နော်အဲ့တော့ keyboard ကကြောင့်ဒီတချို့စလုံးနေပေါ့နော်တချို့စလုံးနေကကြောင့်ဥမာအနေနဲ့ဆိုရင်အဲကြောင့် D ဆိုတဲ့စလုံးပေါ့နော် D ဆိုတဲ့စလုံးကကြောင့်ဒီ၃လုံးအဆင်မပြေဘူးကျွန်တော် external keyboard ကလည်းကြောင့် D ဆိုတဲ့စလုံးက၃လုံးအဆင်မပြေဘူးကျွန်တော်၃လုံးမကောင်းတော့ဆိုရင်ကျွန်တော်ဒီ on screen keyboard လေးကိုဖွင့်လိုက်ပေါ့နော်ဖွင့်ပြီးသွားရင်ဒီ keyboard မှာကြောင့်ဒီ၃လုံးအဆင်မပြေတဲ့ key cloud ပေါ့နော် key cloud ကိုကြောင့်ဒီ on screen keyboard လေးကိုဒါနှိပ်ပြီးတော့ဒါအသုံးပြုလို့ရတာပေါ့နော်အဲဒီမှာလည်းကြောင့်ဒီမြန်မာလိုလည်းအသုံးပြုလို့ရတယ်နော်အဲ့တော့ဒီမှာတော့ကျွန်တော်ဒီနားလေးပေါ့နော်အဲဒီမှာကျွန်တော်ဒီမြန်မာဖောင့်လေးပြောင်းလိုက်မယ်နော်ဟုတ်ပြီအဲ့တော့မြန်မာဖောင့်ပြောင်းလိုက်တော့လေဒီမှာမြန်မာလိုလေးပြောင်းသွားတယ်ပေါ့နော်ဒီမှာဒီပြည်တော်စုဖောင့်ပေါ့နော်ပြည်တော်စုဖောင့်လေးပြောင်းသွားတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ ban and bandi ပေါ့နော်အဲ့ဒီမှာဆိုရင်သူကအဲ့ကျွန်တော် shift ဖြစ်ပြီးရိုက်ရမှာပေါ့နော်အဲ့တော့ shift ဖြစ်ရိုက်ရမှာဆို shift ကိုတစ်ချက်နှိပ်ပြီးတော့အဲ့ဒီမှာ bandi လို့ရေးလိုက်တော့ဟုတ်ပြီနော်ပြီးသွားရင် enter နှိပ်လိုက်အဲ့တော့အင်္ဂလိပ်ဖောင့်နဲ့မြန်မာဖောင့်ပြောင်းတာကတော့ကျွန်တော်ပုံမှန်အသုံးပြုတဲ့အတိုင်းပဲပြောင်းပါအဲ့ပြောင်းပြီးမှကျွန်တော်ဒီ on screen keyboard အနေနဲ့အသုံးပြုလို့ရတာပေါ့ဟုတ်ပြီနော်အဲ့တော့အသုံးပြုပြီးလို့ပိတ်မယ်ဆိုရင်တော့ကျွန်တော်ဒီရဲ့အမြောင်းနဲ့ပိတ်လိုက်ပါโอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်